ကဲလက်လက်ကောင်ရဲ့အပွဲ AA ရဲ့ဝေရောက်တိုက်ခိုက်တဲ့ဖြစ်စဉ်ဟာရခိုင်ပြည်နယ်မှာလာမယ့်လအတွင်းကျင်းပမယ့်ယင်းနိမ့်မြုံနယ်ဖိုရမ်ပေါ်ထိခိုက်မှုမရှိနိုင်ဘူးလို့ယင်းနိမ့်မြုံနယ်ကုမ္ပဏီများညွန့်ကြမှုဦးစီးဌာနညွန့်ကြရေးမှုချုပ်ဦးအောင်နိုင်ဦးကပြောပါရစေ။ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ဖို့အတွက်ယင်းနိမ့်မြုံနယ်ဖိုရမ်ကိုလာမယ့်ဖေဖော်ဝါရီလ22ရက်နဲ့23ရက်တွေမှာကျင်းပမှာဖြစ်ပြီးပြည်တွင်းပြည်ပလုပ်ငန်းရှင်တွေတက်ရောက်ဖို့ရှိနေတာပါ။ဒီဖြစ်စဉ်လေးကြောင့်မဟုတ်လို့ရခိုင်ပြည်နယ်ပေါ်မှာ စီမံအိနေပါတဲ့စေဝင်စားမှုကတော့တည်ပြီးတော့ထိခိုက်မှုမရှိပါဘူးကျွန်တော်တို့အခုလောက်တဲ့တွေးပြန်တွဲဆုံတဲ့လုပ်ငန်းလုပ်ငန်းရှင်တွေကိုမြေမြတဲ့ခံမှာသူတို့ပါဝင်တက်ရောက်မယ်ဆိုတာလေးတွေကိုသိရပါတယ်တိတဲ့အတော့ကြောင့်မဟုတ်လို့ကျွန်တော်တို့တအားဒီပေါ်မှာကျွန်တော်တို့ပုံမှန်ဒီထိခိုက်တဲ့တက်ရောက်မှုတွေတော့မရှိပါဘူးကျွန်တော်တို့ဆက်ပြီးတော့တအားအောင်မြင်အောင်လုပ်သွားပေးပါမယ်ဒီယဉ်နီမြုံတဲ့မှုပေါ်မှာဂျပန်လုပ်ငန်းရှင်တွေအများစုတက်ရောက်ဖို့ရှိတယ်လို့သိရပါတယ်ဒါ့အပြင်လုပ်ငန်းရှင်တွေဟာရခိုင်ပြည်နယ်အတွင်းမှာယဉ်နီမြုံတဲ့မှုလုပ်ငန်းတွေအနေနဲ့ ပဇွန်ဝိမြင့်ရည်လုပ်ငန်းကိုစိတ်ဝင်စားမှုများပြီးကွန်ထ ्रोल လုပ်မှုလုပ်ငန်းနဲ့ခီးတွားလုပ်ငန်းတွေအပေါ်မှာစိတ်ဝင်စားမှုတွေရှိနေတယ်လို့ဆိုပါရဲပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာတော့ရခိုင်ပြည်နယ်ကဒေသအချို့မှာတမရုံနဲ့ရခိုင်လက်နက်ကိရိယာအဖွဲ့ AA တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေတာပါ